ဘောလုံးပွဲကြည့်မယ်ဆိုရင်တော့ဒါတော်တော်များဘောလုံးအသင်းတွေဆိုရင်ဒါအများကြီးရှိတယ်အဓိကအင်္ဂလန်ပရီးမီယာလိအသင်းတွေဆိုရင်အဓိကဒီမြန်မာနိုင်ငံပရိသတ်တွေအားပေးကြရပါတော့အဲ့တော့ညီလေးတို့ယောက်မှဟောဒီဘောလုံးပွဲကြည့်လို့ရှိရင်အဲ့လိုဘောလုံးအသင်းတစ်သင်းကိုလူမျိုးအသင်းစွဲရှိတာကောင်းတယ်လို့ထင်တာအသင်းစွဲရှိတာမကောင်းလို့ထင်တာအဲ့လိုစပြအဲ့ဆိုလို့ရှိရင်အသင်းစွဲရှိတာကောင်းတယ်ဆိုတဲ့ဘက်အလိုလိုရောက်သွားတဲ့သူရှိတယ်အဲ့သူပဲကွန်ကွန်မာမင်းမင်းစတာယူနိုက်တက်အဲ့လိုအသင်းစွဲအဲ့လိုနာမည်ကြီးတွေထဲမပြောပါဘူးအသင်းစွဲတူတူရှေ့ပွဲမှာ999တွေတည်တယ်တူအာယူနိုက်တက်အသင်းစွဲတယ်ဒါတော့ဝိဇ္ဇအင်ကြီးအောင်မှအနီးဒါတော့ကိုစားလို့လက်ခံပါဘူးဒါကဒီတိုင်းရိုးရိုးအင်ကြီးပါယူနိုက်တက်တစ်စိတ်လည်းမပါပါဘူးအဲ့လိုပြောခံအဲ့လိုပြောအနီးဝက်လာတာကိုကတိလာတာသူကွက်အမင်းလေးအမင်းမမြင်လည်းမအဖြူလည်းပါအသင်းစွဲရှိတာကောင်းတယ်ဆိုတဲ့ဘက်ဟုတ်ကဲ့အဲ့ဒါတော့ဟိုဟာလက်ခံပါဘောဆိုသူကအလုံးစဝင်နေတာသူမန်ယူသင်းကိုတောက်လျှောက်ပါနော်အလုံးမဝင်ခင်နေရပါဟိုငငယ်လေးကသူမန်ယူသင်းကိုအားပေးတာအခုအလုံးဝင်တဲ့အချိန်နဲ့တောက်လျှောက်ပဲနော်အမေဘိုင်ထရထွက်လာတာမန်ယူပေါ်ပြီးထွက်လာအဲ့လိုပြောအူဝဲမဟုတ်ဘူးသူကအင်ဂျီနီလေးနဲ့ယူနိုက်တက်အဲ့လိုထွက်လာမဟုတ်သူကမဘေးမှရှိရဲ့လေမွေးရဲ့အချိန်မှာအဲ့လိုကြီးအတက်ကွာနေဟုတ်ပြီအဲ့တော့ဒီကိစ္စလေးစပြီးတော့ညင်းကြအောင်တော့အသင်းဆွဲရှိတာကောင်းတယ်ဆွဲဘက်ကဆွဲရတာမြင်တာတီချာရောက်ရှိမှာသူကမန်ယူပရိသတ်ဆိုတော့ဆိုရင်စပြောပါအသင်းဆွဲရှိတာအင်းမော်နော်အရှင်ကတော့ကောင်းတယ်ပေါ့နော်ဘာကောင်းတယ်ဆိုတော့အရင်တော့ကောင်းတယ်ဆိုတော့ဘာလို့ကောင်းလဲဆိုတော့ကိုအားပေးတဲ့အသင်းကလည်းနိုင်နေရဦးသိရမလားဖလားရရရအောင်မြင်မှုတွေရရဒါသူကြီးပဲဟိုချန်ပီယံနေဖြစ်ဘာဖြစ်ဆိုတော့အသင်းဆွဲအားပေးရပေါ့နော်အဲနောက်ပိုင်းဟိုဘလုံးဝက်ကြည့်ရများလာရကိုလည်းဒီမှာဆိုလို့ရှိရင်ဒါအဆီဇင်တင်ဆက်သူဖြစ်လာတော့ပေါ့နော်သိရမလားစိတ်ထဲမှာအသင်းဆွဲဖြစ်လို့မဖြစ်တော့ဘူးပေါ့နော်ဘာလို့ဆိုတော့ဒါကိုအဆီဇင်နားထောင်တဲ့ပရိသတ်တွေရဲ့မှာကိုအားပေးတဲ့အသင်းကိုချိန်တဲ့ပရိသတ်တွေပါမှာဖြစ်တယ်လို့ကိုအားပေးတဲ့အသင်းကိုမချိန်တဲ့ပရိသတ်တွေလည်းပါကောင်းနိုင်တယ်လေဟုတ်တယ်မလားအဲ့တော့ကိုကဒီအာဆင်နယ်ကိုမကြိုက်ဘူးလီဗာပူးကိုမကြိုက်ဘူးဒီလိုမျိုးတွေအဲ့လိုမျိုးအသင်းဆွဲလို့ထားလို့မရတော့ဘူးပေါ့နော်ဒါအလုံးလုံးတဲ့အခါမှာဆိုလို့ရှိရင်တော့အကုန်လုံးကိုကအခုဆိုလို့ရှိရင်ရန်ကိုချစ်တက်သွားပြီအသင်းနိုင်ကိုချစ်တယ်ဟောအသင်းတော့ဆွဲဒါပေမဲ့ဆွဲတယ်ရှိမြအသင်းအသင်း20ချင်းအသင်း20လုံးဆွဲတယ်အသင်း50ချင်း50လုံးဆွဲပေါ့နော်အဲ့လိုမျိုးဒါ19သင်းဖန်ပေါ့သူကခမန်းကျက်တွေသူကခမန်းကျက်တွေကိုကြည့်လိုက်လို့ရှိရင်ထားပါတော့ United ဆိုလို့ရှိရင်အဲ့ဒီလာနဲ့တွေ့ပဲ United အနိုင်ပါအနိုင်သေးကြပါတယ်အဲ့ဒါလိုမျိုးဟဲ့ဟိုရှေ့တစ်ဘက်ကရှေ့တစ်ဘက်ကကွာအချိန်နေရရကိုကြည့်လိုက်တယ်မန်ချက်စတာဒါဘီစီးတီးနဲ့တွေ့ရောစီးတီးကတော့အမှတ်လို့နေရလီဗာပူးနဲ့တော့ဒီအမှတ်ကွာလို့မရတော့ဘာညာဘောစဉ်းစားပြီးတော့ကိုစီးတီးကိုရွေးလိုက်တယ်မယူလိုက်တဲ့နိုင်ဝါးဒါလည်းမတက်နိုင်ဘူးလေဒါသူတို့ကန်တာလေဟုတ်တယ်မလားအဲ့လိုမျိုးဆွဲဆွဲလို့ဆွဲတာကွာကွာနောက်ပိုင်းဘလို့ဖြစ်သွားလဲဆိုတော့အသင်းဆွဲမဟုတ်တော့ပဲနဲ့ဒါဂိုးများတွင်းလေးကြိုက်လေပဲအခုဂိုးများတွင်းတဲ့အသင်းကိုကြိုက်တယ်အသင်းဆွဲမဆွဲဘလို့ကြည့်မလဲဆိုအခုထားပါတော့ဘလုံးဘွဲနှစ်ပွဲတပြိုင်တည်းပြနေပြီဆိုသူနာမည်ပဲပွဲကြည့်မယ် United ပဲကြည့်တာကိုမျိုးဘုံကတော့မတည်ဦးညင်းမဲ့ညင်းတာလားသူတိုင်နေရလားကိုစားဒါကိုရီးယားဆရာကြီးပြတဲ့ကိုစားနေတို့တိုင်နေတာအသင်းဆွဲဘူးဒါပေမဲ့ဘလို့ဖြစ်ပေါ့ဆိုးရနာမြင်တော့အသင်းဆွဲတာတော့ तू ကကောင်းတဲ့ဘက်ကတော့ तू ပြောတယ်ဒါပေမဲ့ तू ကအလုလုလာတဲ့ခါမှာ तू ကအသင်းဆွဲဟာနည်းနည်းလေးရှော့လိုက်တယ်အဲ့တော့ပြောရမယ်ဆိုအချစ်ဦးကိုတော့ဘယ်သူမှလုံးဝမေးလို့မရဘူးလေမေးဘူးဟုတ်ချစ်ချောင်းလေးပါဖြစ်ကုန်ဟုတ်ပြီအဲ့တော့ဒါတော့မြဖုံးလေးပေါ့မြဖုံးကတော့ဒီအသင်းဆွဲရှိတာကောင်းလားမကောင်းလားဆိုတဲ့အချိန်မှာအဲ့တော့အသင်းဆွဲရှိတာမကောင်းဆိုတဲ့ဘက်ကပြောမယ်လို့ထင်တယ်အဲ့တော့ဘာလို့မကောင်းလဲဆိုတော့မကောင်းအစွဲဆိုတာတွေကမကောင်းကျွန်တော်တို့ဒီဘာသာတရားတွေဘာတွေမှာဆိုအဲ့လိုအစွဲထားနေတာမကောင်းလေအဲ့တော့ဒီတသင်းတွေကိုပဲဆွဲပြီးအားပေးနေဆိုတော့ဘလို့မှကောင်းမှာမဟုတ်ဘူးပေါ့အဲ့တော့အတင်းဆွဲတာမကောင်းထားပါတော့ကျွန်တော်ပွင့်ဝင်လင်းပြောမယ်ဆိုလို့ရှိရင်ဒီချို့ဘလုံးမဲကြည့်ရသူများဘလုံးမဲလောင်းရရပေါ့ဘလုံးမဲလောင်းရရဆိုအတင်းဆွဲကြီးနဲ့လောင်းသေးရှုံးပါပဲသိလားထားပါတော့ကိုကဒီအတင်းကိုကြိုက်လို့ဆိုပြီးတော့အဲ့လိုမျိုးဒီအတင်းကိုပဲပုံပြီးလောင်းရမန်ယူတရားသီးစာအဲအဲ့လိုမျိုးပေါ့ရှုံးတာပဲပေါ့တရားသီးစာအဲ့လိုအတင်းဆွဲရှိတာမကောင်းအတင်းဆွဲမရှိရပဲအသင်းဆွဲမရှိဘူးဆိုလို့ရှင်ကဘလုံးပွဲတပွဲလာကိုဆွဲနေတဲ့အသင်းနဲ့တခြားကောင်းတဲ့ပွဲလာမယ်ဆိုလို့ရှင်တကယ်လို့အသင်းဆွဲမရှိဆိုကောင်းတဲ့ဘွဲပဲကြည့်မှာပေါ့အဲ့တော့ဘလုံးဘွဲကောင်းတဲ့ဘွဲကိုကိုကကြည့်လိုက်ရတယ်အသင်းဆွဲရှိလို့ဆိုရင်ဒီအသင်းကမကောင်းလဲကြည့်နိုင်လဲကြည့်ရှုံးလဲကြည့်ဘလို့လို့ညတ်တာကိုဘလို့လို့ခံစားအဲ့မဟုတ်ဘူးလေဒါကိုအားပေးတဲ့အသင်းပွဲဆိုရင်ကိုဒါကိုအတွက်အကောင်းဆုံးပဲဒါအကောင်းဆုံးလို့သတ်မှတ်တာအဲ့လိုမဟုတ်ဘူးအဲ့တော့အသင်းဆွဲရှိတာဘလို့မှမကောင်း